ဟိုင်းအားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ရဲ့ Big Boss Reaction Channel နေပြန်လဲကြိုဆိုလိုက်ပါတယ်ခင်ဗျာ August 6ရက်ဒီနောက်ထပ်သတင်းတစ်ပုဒ်အနေနဲ့ပေါ့နော်ကျွန်တော်တို့ကိုစီကနေပြည်ဦးလင်မြို့အကြောင်းပြောထားတဲ့သတင်းလေးကိုကျွန်တော်တို့ကြည့်ရမှာဖြစ်ပါတယ်နော်အဲ့တော့ပြည်ဦးလင်မြို့ကဘယ်လိုမျိုးအခြေအနေဖြစ်နေပြီလဲဆိုတာကိုကျွန်တော်သိရမှာဖြစ်တယ်အဲ့တော့မကြည့်ခင်မှာခေတ်သစ်ကတက်လာတဲ့သတင်းလေးကိုကျွန်တော်အရင်သွားကြည့်လာအောင်နော်နယ်အတွက်အုပ်ချုပ်မှုလုပ်ငန်းတွေအပါအဝင်စစ်ဘေးရှောင်တွေကိုကူညီရေးလုပ်ငန်းစဉ်တွေကိုကြိုတင်စီမံရန်အတွက် NUG ဝန်ကြီးချုပ်ကဒုတိယအကြိမ်ထပ်မံတတိပေးလိုက်ပါတယ်အခောက်ရွှေတစ်ချက်သားကိုငွေကျပ်83သိန်းဝန်းကျင်ထိစံချိန်တင်ဈေးမြင့်တက်လာတဲ့တဲ့ရင်ပါဝင်နောက်ဆုံးရသတင်းတွေကိုတင်ဆက်ပေးပါမယ်ရှင်အခုပထမဆုံးတင်ဆက်ပေးခြင်းတဲ့တဲ့ရင်တစ်ပုဒ်ကတော့မန္တလေးဒေသအတွက်လိုအပ်တဲ့အုပ်ချုပ်မှုလုပ်ငန်းထူထောင်ရေးစည်ရေးထောက်ပံ့ပို့ဆောင်ရေးလုံခြုံရေးနဲ့တရားဝင်စုမှုရေးစစ်ဘေးရှောင်ထောက်ပံ့ကူညီစတာတွေကိုကြိုတင်စီမံဆောင်ရွက်ချက်ဖို့အတွက်အမျိုးသားညီညွတ်ရေးဆိုရအညွကြီးပြည်တော်စုဝန်ကြီးချုပ်မန်းဝင်းခန့်တန်းကထပ်မံအသိပေးပြောဆိုလိုက်ပါတယ်မနေ့ကပြုလုပ်တဲ့ဂျာကာလာဒေသနာပြည်သူ့အုပ်ချုပ်ရေးဖော်ဆောင်မှုဘုတ်ကော်မတီအစည်းအဝေးမှာဝန်ကြီးချုပ်ကထပ်မံအသိပေးလိုက်တာလည်းဖြစ်ပါတယ်အခုလိုအသိပေးတတိပေးတာဟာဒုတိယအကြိမ်တတိပေးမှုဖြစ်ပြီးဂျွယ်လ30ရက်နေ့မှာအမျိုးသားညီညွတ်ရေးဆိုရအစိုးရဖွဲ့အစည်းအဝေးမှာမန္တလေးအထိပြည်သူ့ကာကွယ်တပ်တွေရဲ့စစ်ရေးလိုင်းတွေဆင်းလာနေပြီဖြစ်ပြီးဂန္ဓအသီးသီးတွေကြိုတင်ပြင်ဆင်မှုတွေကိုလှုပ်ဆောင်ကြဖို့အတွက်ဝန်ကြီးချုပ်မန်းဝင်းခန့်တန်းကပထမအကြိမ်ဖြစ်တတိပေးပြောဆိုထားပါတယ်။ဒါအပြင်ပြည်ထဲမှာစစ်ဘေးရှောင်ကူညီနေတဲ့စေဝါပြတ်တောက်မှုထောက်ပံ့နိုင်ရေးတို့ကိုလည်းစနစ်တကျထည့်သွင်းစဉ်းစားဖို့ကိုလည်းဝန်ကြီးချုပ်ကတတိပေးထားပါတယ်။ဗန်နံငွေသုံးဆွဲမှုအပိုင်းမှာတော့လက်ရှိရေးပေါ်အခြေအနေတွေနဲ့စစ်ဘေးရှောင်ကဏ္ဍတွေဘက်ကိုတိုက်ရိုက်ထောက်ကူပြုတဲ့လုပ်ငန်းတွေဘက်ကိုပုံမအားဖြင့်သုံးဆွဲစေလိုတယ်လို့လည်းပြောဆိုထားပါတယ်ရှင်။ရှမ်းပြည်နယ်တိုင်းတဘောက်ကိုတက်ဆက်ပေးကြပါတယ်။ရှမ်းပြည်နယ်တောင်မှရက်ဆောင်မြို့နယ်ကြောက်ကူဒေသတိုက်ပွဲမှာအကြမ်းဖက်စစ်ကောင်စီဘက်က6ဦးဟာတေသပြီးရှေ့ဦးကိုအရှင်ဖမ်းမိကတနက်16လက်ကိုတင်းဆက်ရရှိခဲ့လို့တနုပြည်သူလွတ်မြောက်ရေးတပ်တော် DPLF DPLA ကတာဝန်ရှိသူတို့ကရန်ကုန်ခေတ်သစ်မီဒီယာကိုပြောပြပါရယ်။ဩဂတ်စာ10ရက်နေ့မနက်7:00လောက်မှာရက်ဆောင်မြို့နယ်တွင်တနုပြည်သူလွတ်မြောက်ရေးတပ်တော် DPLF DPLA လှုပ်ရှားရာကြောက်ကူဒေသမှာ DPLF DPLA ပူးပေါင်းတပ်နဲ့အကြမ်းဖက်စစ်ကောင်စီတက်တို့ကြားမှာတိုက်ပွဲဖြစ်ပွားခဲ့တာလည်းဖြစ်ပါတယ်။အဲ့ဒီတိုက်ပွဲတွေမှာအကြမ်းဖက်စစ်ကောင်စီတပ်သား၈ဦးကိုအရှင်ဖမ်းဆီးရမိပြီး၉ဦးဟာသေဆုံးသွားကတိုက်ပွဲတွေမှာလက်လက်ဆက်ကိုလက်ကိုသိမ်းဆည်းရရှိခဲ့ပြီးစစ်ကောင်စီတပ်သားအများပြားလည်းဒဏ်ရာရှိခဲ့လို့သိရပါတယ်။အကြမ်းဖက်စစ်ကြောင်းဟာဒနုပြည်သူလူမျိုးရေးတပ်တော် DPLF DPLA တပ်တွေရှိရာကိုထိုးစစ်ဆင်လာစဉ်မှာတိုက်ပွဲဖြစ်ပွားခဲ့တာဖြစ်ပြီးတိုက်ပွဲဖြစ်ပွားစဉ်မှာစစ်တပ်ကတိုက်လေနဲ့ဘုံကျဲတက်ခတ်ခဲ့တယ်လို့ဒနုပြည်သူလူမျိုးရေးတပ်တော် DPLF DPLA ကတာဝန်ရှိသူတို့ကပြပြပါရရှင်ဒီတစ်ခါမှာတော့ကင်းနီပြည်ဘောလကဲမြို့နေအကြက်ဖက်စစ်ကောင်စီရဲ့ရှေတန်းကင်းစကန်တစ်ခုကိုတိုက်ခတ်သိမ်းပိုက်ခဲ့ရမှာစစ်သား6ဦးထက်မနည်းဟာသေသွားပြီး87မမပြောင်းရှိတလက်ပါဝင်လက်လက်ခဲရအများပြားကိုသိမ်းဆည်းရရှိခဲ့လို့ KAC ရေချိုဘုံမူကြီးဖုံးနိုင်ကပြပြပါရတယ်။ဩဂတ်စာ10ရက်နေ့မနေ့9:00လောက်မှာဘောလကဲမြို့ပြူဟာကောကာကင်းပြည်ဘောလကဲမြို့နဲ့နန်ဖယ်ကျေးရွာကြားစခန်းကို KND တော်လှန်ပူးပေါင်းတပ်ဖွဲ့တွေကထိုးစစ်ဆင်တိုက်ခတ်ခဲ့တာလည်းဖြစ်ပါရတယ်။အဲ့ဒီတပွဲအတွင်းမှာအကြက်ဖက်စစ်ကောင်စီတပ်သား6ဦးထက်မနည်းဟာသေသွားခဲ့တာဖြစ်ပြီးကျန်းစစ်သားအချို့လည်းဒဏ်ရာခဲ့ပြီးထပ်ပြေးသွားတယ်လို့လည်းသိရပါရတယ်။အဲ့ဒီတိမ့်ပိုက်ရရှိတဲ့စကန်တွင်ကနေစစ်သားမတာလောင်းတွေနဲ့87မမပြောင်းရှည်လက်လက်ကြီးတလက်ပါဝင်လက်လက်ခဲရအများပြားကိုတိမ့်ဆက်ရရှိခဲ့လို့လည်းသိရပါဗျ။အဲ့ဒီအကြက်ဖက်စစ်သားတွေဟာစကကကနှစ်လောက်ကတရင်ကဖြစ်ပြီးအရင်ကမက်ဆလောင်တောင်ကုန်းမှာအထိုင်ချထားတဲ့စစ်ကောင်စီတပ်သားတွေဖြစ်ပြီးမက်ဆလောင်တောင်စကန်ကိုကင်းနီတိုလင်းတပ်တွေကတိမ့်ပိုက်စင်ကဆုတ်ခွာသွားခဲ့တာဖြစ်ပြီးဘောလခဲစစ်ပြူအကုန်းကိုကာကင်းစကန်ဖြစ်တက်ဆွဲနေရယူထားတာလည်းဖြစ်တယ်လို့သိရပါဗျရှင်။မန္တလေးရဲ့သတင်းတပုတ်ကိုတင်ဆက်ပေးကြပါမယ်။မန္တလေးတိုင်းတပေကျင်းမြို့နယ်ချောင်းကြီးရွာကအကြမ်းဖက်စစ်တပ်အထိုင်စခန်းကုန်းကိုတိုက်ခိုက်သိမ်းပိုက်ခဲ့ရမှာအကြမ်းဖက်စစ်သားအလောင်း6လောင်းနဲ့လက်နက်6လက်ကိုသိမ်းဆည်းရရှိခဲ့တယ်လို့တပေကျင်းတိုက်နယ်ပကပကဘိုလင်းယုံတပ်ဖွဲ့ကတာဝန်ရှိသူတို့ကပြပြပါရယ်။ဇူလိုင်လ15ရက်နေ့ကနေစတင်ပြီးတပေကျင်းမြို့နယ်ချောင်းကြီးကျေးရွာတွင်အကြမ်းဖက်စစ်တပ်အထိုင်စခန်းကုန်းတွေကိုတော်လန်းတပ်တွေကတိုက်ခိုက်ခဲ့တာလည်းဖြစ်ပါရယ်။ August 1ရက်နေ့မှာတော့တော်လန်းတပ်တွေရဲ့တိုက်ခိုက်မှုကိုအကြမ်းဖက်
ဆက်သားတွေကဆက်လက်တောက်မခံနိုင်တော့ပဲစခန်းကုန်းတွေကိုဆုံးခွာထွက်ပြေးသွားကြပြီးဩဂတ်လ2ရက်နေ့မှာအပြည့်အသက်တိုက်ခိုက်သိမ်းပိုက်နိုင်ခဲ့တာလည်းဖြစ်ပါတယ်စခွန်ရဲကြတိုက်ပွဲအတွက်မှာအကြမ်းဖက်တပ်သားအများပြားထိခိုက်သေဆုံးသွားခဲ့ပြီးအလောင်းကိုလောင်းနဲ့အမေ1အမေ3အမေ2အမျိုးသားတနက်6လက်ကိုတင်းဆက်ရရှိခဲ့လို့လည်းသိရပါတယ်ရှင် ရခိုင်ပြည်နယ်တန်တွဲအချင်းတောင်ကနိုင်ငံအချင်းသားတွေပါဝင်အချင်းသား300ခုနှစ်ဆက်နှစ်ဦးကိုအော်ရခတက်တော်ကဘေးလွရာကိုကဲထုတ်ပြီးတဲ့နောက်မှာနိုင်ငံအချင်းသားတွေကိုနေအင်တွေစီကိုပြန်လဲပို့ဆောင်ပေးခဲ့လို့အေကပြောပြပါရယ်ရခိုင်ဒေသတွင်သိမ့်ပိုင်ရန်ကြန့်ရှိနေသေးတဲ့တန်တွဲမြို့ကအကြမ်းဖက်စစ်ကောင်စီတပ်စခန်းတွေအားလုံးငပလီလေစေတန်တွဲဟိုတယ်ဆောင်အပါဝင်နေရအများစုကိုအော်ရခတက်တော်ကဂ
ကျင်းတာတော့ခုနှစ်ဆက်နှစ်ဦးကိုအော်ရခတက်တော်ကဘေကင်းလုံခြုံရွာကိုကဲထုတ်နိုင်ခဲ့တာဖြစ်တယ်လို့လည်းသိရပါတယ်။တန်တွဲအကျဉ်းတောင်ကအကျဉ်းသားစုစုပေါင်း300ခုနှစ်ဆက်နှစ်ဦးကိုကဲထုတ်နေစဉ်တွင်မှာအကြမ်းဖက်စစ်ကောင်စီရဲ့လက်လက်ကြီးကြီးစားထိမှန်ကခုနှစ်ဦးအသေဆုံးသွားခဲ့ရတယ်လို့လည်းသိရပါတယ်။သေဆုံးတဲ့အထဲမှာနိုင်ငံအကျဉ်းသားနှစ်ဦးဟာပါဝင်တယ်လို့ကျန်းနိ
ပြည်တွင်းစီးပွားရေးဈေးကွက်တွင်မှာအခောက်ရွှေတစ်ကြက်သားကိုငွေကျပ်80%ဝန်းကျင်တည်စံချင်းတင်ဈေးမြင့်တက်သွားတယ်လို့ရန်ကုန်ရွှေကုန်းတွေစီကသိရပါတယ်။မနေ့ကအမေရိကန်ဒေါ်လာတန်ဖိုးတွေစံချင်းတင်မြင့်တက်လာမှုကြောင့်ရွှေဈေးနှုန်းလည်းလိုက်ပါစံချင်းတင်မြင့်တက်သွားတာလည်းဖြစ်ပါတယ်။ဈေးကွက်မှာရွှေရောင်းမှုရှိပဲအဝယ်သားများပြားနေလို့လည်းသိရပါတယ်။ကမ္ဘာရွှေဈေးနှုန်းကတော့ရွှေ ဒေါ်လာ150ကိုဒေါ်လာ1000လေးရဝန်းကျင်မှာရှိနေပြီမြန်မာရွှေဈေးနှုန်းကတော့အခောက်ရွှေတစ်ကြက်သားကို85%ပေါင်းနေလို့ရန်ကုန်ရွှေကုန်းတွေတူကရှင်းပြပါရယ်လက်ရှိဈေးကွက်အခြေအနေမှာစံချင်းတင်ဈေးနှုန်းတွေနဲ့ခရောက်ခရဲ့ဖြစ်နေပြီးဒေါ်လာတန်ဖိုးဆက်လက်မြင့်တက်လာရင်ရွှေဈေးနှုန်းတွေလည်းအခောက်ရွှေတစ်ကြက်သားကိုငွေကျပ်80%သိန်းကျော်တိရောက်ရှိနိုင်ရလို့ရန်ကုန်ရွှေကုန်းတွေကသုံးသ
မေမျိုးတုံးဟုတ်ပြင်ဦးလွင်ပေါ့နော်သူတို့မေမျိုးတုံးဟုတ်ပြင်ဦးလွင်ဆိုတာသူတို့စစ်တပ်ထောက်ခံတဲ့အတိုင်းဝန်းလူတားပြောကြတယ်ငါတို့ကတက်မြို့တော်ဖတ်မလားတကယ်လည်းတက်မြို့တော်ပါပဲနော်ပြင်ဦးလွင်ဟာစစ်တပ်မြို့တော်လို့ပြောလို့ရတယ်စစ်သားအများဆုံးနေရဒါပေမဲ့လို့ဒီနေ့အချိန်ခါမှာတော့နော်လာရှော့ပြီးပြင်ဦးလွင်ကိုတင်းရမယ်လို့ပြောလိုက်တဲ့ချိန်မှာအကုန်ပြေးကုန်ကြပါပြီဆိုတော့အကြောင်းလေးကိုပြောရင်းနဲ့နော်ဒီဘက်တလုတ်ဘက်ကတောင်စိုးဦးဘာတွေဦးမလဲဟောက်ပါဦးဘာတွေပြောမလဲဆိုတာကိုကျွန်တော်နဲ့အတူနားထောင်ကြည့်မယ်နော်ဒီကောင်ဘာတွေပြောမလဲလို့အဲ့တော့နောက်ထပ်တင်ပြမှုဆက်ပြီးတင်ပြပေးချင်ပါတယ်ဒါတော့ကျွန်တော်တို့ပြုံးလေပြုံးလေအချင်းလေးကိုတင်ပြပါမယ်အဲ့တော့မင်းကြီးကနေစပြီးတော့မင်းကြီးကနေစပြီးဒီပြုံးလေမျိုးပေါ်မှာရှိတဲ့လူချမ်းသာအတိုင်းဝိုင်းပြန်ကျွန်တော်တို့အရာရှိအတိုင်းဝိုင်းယူပါတော့အရာရှိအတိုင်းဝိုင်းတွေကပြင်းဦးလင်းရနေပြီးတော့ကျွန်တော်တို့ဆင်းလာကြပြီမနေ့ကလည်းစဆင်းတယ်မဟုတ်ခဏနေခဏနေလူချမ်းသာအတိုင်းဝိုင်းရဲ့မဟုတ်ဘူးအဓိကပြင်းဦးလင်းရပြေးတာလူချမ်းသာအတိုင်းဝိုင်းတွေမဟုတ်ဘူးနမ် CDN တွေရဲခွေးမီတာစုတွေစစ်ခွေးမီတာစုတွေနော်ဆက်ချောင်းညိုရေးစိုးရိမ်တာကြောင့်မြို့ကိုစွန့်ခွာနေကြပါတယ်ဟုတ်တယ်မနမ် CDN တွေနန်းနန်းတွေနန်းနန်းလေးနေစရာမရှိတော့ဘုံပြောက်တော့မယ်ဟုတ်လားအဲ့တော့နန်းနန်းလေးရဲ့ရဲခွေးမီတာစုရဲ့စစ်ခွေးမီတာစုရဲ့ဘာဖြစ်လို့ရဲခွေးစစ်ခွေးပြောတာဟာပြောရတာဆိုတော့မင်းအောင်လိုက်ခိုင်နှမလို့ရဲခွေးပဲရှင်းရှင်းလေးပဲဒါဒီကာလမှာဟုတ်တယ်မလားစိုက်တဲ့ဘက်ကယက်တီမင်းတို့ကတဘောပဲဒါပေမဲ့မင်းအောင်လိုက်ဘက်ကယက်တီရင်တော့ရဲခွေးဖြစ်မှာပဲအဲ့ဒီရဲခွေးမီတာစုတွေစစ်ခွေးမီတာစုတွေနန်းနန်းလေးပြူးလေးရတယ်ပြေးရတယ်ဘယ်လိုပြေးလဲစက်ပြောရအောင်ဒီကနေ့ကပိုဆင်းတယ်ဒီကနေ့မှာဆိုရင်ကျွန်တော်ဒီပြူးလေးရနေပြီးတော့ဒါအရာရှိအတိုင်းဝိုင်းလေးဒီကျွန်တော်တို့ဌာနဆိုင်အတိုင်းဝိုင်းလို့ဗျာဌာနဆိုင်အတိုင်းဝိုင်းနေဒီမှာကျွန်တော်တို့ဌာနဆိုင်ရာကဒီဌာနဆိုင်ရာကဒီတောင်းထားဆောင်နေသူတွေတော့ရှိတာဗျာသူတွေကဒီပတ်သက်တဲ့မိသားစုဝင်တွေဗောဗျာမိသားစုဝင်တွေအဲ့ဒီအဖွဲ့တွေကကျွန်တော်တို့ဆင်းလာကြပြီဟုတ်လက်ရှိကျွန်တော်တို့ဒီကနေ့သိရတာကဒီမန္တလေးကနေပြီးတော့ဒီပြင်းဦးတို့တက်တဲ့ကားတွေကတော့ပုံမှန်တိုင်းရှိတယ်ဗောတိုးတော့လည်းပဲဒီတောင်ပေါ်ကနေပြီးတော့ပြင်းဦးတွေကနေပြီးတော့ကျွန်တော်တို့ဒီမန္တလေးကိုဆင်းလာတဲ့အင်အားကတော်တော်လေးများတယ်လမ်းတွေကတန်းစီနေတာတော်တော်လေးကိုများတယ်ဗျာအဲ့ဒါကပါလူတွေရဲ့ဆွေးမှုပဲအဲ့တော့
လူလူပါကြောင့်ဆိုးရင်တည်းရှင်းရှင်းလေးအဆိုးရကဒီပေါ်မှာကျွန်တော်တိကျခိုင်ပါတယ်ဂရီပေးမှုတော့လို့တယ်အဆိုးရငါတို့ဂရီပေးတယ်ကွာငါတို့ပါဟုတ်မင်းတို့ကအဆိုးရအဆိုးရပြောနေမင်းအောင်လိုင်ကိုအဆိုးရလို့ဘယ်ပြည်သူမှမတတ်မှတ်ဘူးမင်းတို့ကဘုရင်ကပြောတော့အဲ့ဒီနန်းနေရဲ့စစ်ခွေးရဲခွေးအတိုင်းဝိုင်းတွေကလွဲလို့တာမန်ပြည်သူဘယ်ပြည်သူမှမင်းအောင်လိုင်ကိုအဆိုးရလို့မတတ်မှတ်တာဘူးနော်ဆက်ပြောအလုပ်တယ်ကွာဆက်တင်ကွာဒီလိုဂရီပေးတယ်ဆိုတော့ဒါလူတွေရဲ့ဆိုးရင်ကတော်တော်လေးကြပါဘူးကျော်လာနိုင်တယ်ဟုတ်ကဲ့လူတွေရဲ့ဆိုးရင်ကဘာကြောင့်ဖြစ်လာလဲဆိုရင်ကျွန်တော်တို့တစ်ဖက်မှာလူတို့ရဲ့ဆိုရင်ဘာကြောင့်ဖြစ်လာဆိုတော့အာနာစသိန်းတွေကဒီနေ့ထိပြောတဲ့မြတ်လုပ်တဲ့မြတ်တစ်ခုမှတိတိကျကျကောင်းမွန်မွန်မရှိသေးဘူးဗျံမထားသေးကြီးပဲဒါကြောင့်မို့လို့လူတို့ကမင်းအောင်လိုက်စကားဆိုမယုံကြည်တာဟဲ့ကောင်ကြီးစပြောဒီပြုံးနေတဲ့ချိန်ဆက်လာတဲ့နောင်ချိုပေါ့ဗျာနောင်ချိုတို့ဒီဘက်ကဒီကြောင်မဲတို့အပြင်ကျွန်တော်မောင်ငိုတဲ့နောင်ချိုမှာနော်ကြောင်လောင်မှမအိုးနေရပြီဘာဖြစ်လို့ခွေးမရှိတော့လို့နောင်ချိုတို့ဘာလို့ဆိုတော့ခွေးကင်းစင်သွားပြီနော်လာရှုလို့အဆိုးဆုံးကလာရှုရမခကျသွားပြီးနောက်ပိုင်းမှာလူတို့ရဲ့ဆိုးမှုကတော်တော်လေးမြင့်တက်သွားတယ်ထုတ်တူပါပဲ။ဘာကြောင့်ဒီလူလူကပြင်းလို့လူလူကထပ်ပြီးဆိုးရင်လဲဆိုရင်ကျွန်တော်တို့တစ်ဖက်မှာဒီပြင်းလို့လည်းချိတ်ဆက်တာလည်းပသိမ်ကြီးဧရိယာ။အာပြီးတော့ကျွန်တော်တို့ဒီဘက်နဲ့ဒီပသိမ်ကြီးဧရိယာဆက်ဆက်တဲ့နေရာတွေမှာတိုက်ပွဲတွေကဖြစ်လာပြီ။တိုက်ပွဲတွေဖြစ်လာတဲ့အခါကျတော့ငါတို့ဘက်ကိုဖြတ်တောက်လိုက်ရင်ဆိုတဲ့သဘောနဲ့လူလူကပြုတ်ပြီးတော့ဆင်းလာတာဖြစ်တယ်။အဲ့တော့တို့ရဲ့ဥတည်ရလမ်းကြောင်းကဘယ်ဥတည်နိုင်လဲဆိုတော့မန္တလေးကိုဥတည်လာနိုင်တယ်။မဟုတ်ကွာလူတို့လူတို့ဆိုရင်စကားမပြောစမ်းပါနဲ့နော်။ကျွန်တော်တို့ဘက်ကလူတွေတို့ပြောရင်ပုံမှန်တယ်။မင်းနေနေကဘာလို့ဆိုတော့ငါခုနကပြောသူရဲပွဲစစ်ခွေးတွေနန်းနန်းနေပြေးတာတမ်းမှန်ပြည်သူတွေဘယ်သူမှမပြေဘူးတိလာနော် PDF စစ်ကြောင်းထုံးအောင်လို့ရွာလုံးချို့ပြေးတဲ့ဒေတာရှိလားစစ်သက်စစ်ကြောင်းထုံးလို့ရွာလုံးချို့ပြေးရတာရွာလုံးချို့မိချို့ကန်ထိတာတွေပဲမြန်မာပြည်မှာရှိတာ PDF တွေတိုင်းသားတွေတိုင်းသား EO တွေစစ်ကြောင်းထုံးလို့ရွာလုံးချို့ထွက်ပြေးရတဲ့ရွာရှိဘူးလားအေးအဲ့ဒါပဲပြေးအဲ့ဒါဆိုရင်အခုလက်ရှိပြေးတာဒီမင်းတို့ခွေးဘက်ကဟာတွေမဟုတ်ဘူးလားရှင်းရှင်းလေးပဲတိလာလူထုဆိုစကားမပြောနဲ့ငါခါလို့မင်းတို့လည်းလူထုနဲ့တန်လာပြေးပြန်ကျွန်တော်တို့ဒီပြုံးလင်းရဲ့ဒေသခံပြုံးလင်းဒေသခံတွေပေါ့ဗျာမြို့ကန်တွေကတော့ဒီမန္တလေးကိုဆင်းလာရမယ်ပြန်ကျွန်တော်တို့ဒီနေပြည်တော်ဆင်းမယ်ပြန်ကျော်ရန်ကုန်ဆင်းမှာပေါ့သူအဲ့လိုဆင်းလာကြမှာပေါ့အဲ့ပြုံးလင်းမှာတော့ကျွန်တော်တို့ဗျာဒီရှမ်းမြောက်ကနေပြီးဆစ်ဆောင်လာတဲ့အများကြီးပေါ့တကယ်တော့ဒီပြုံးလင်းမှာကခင်ဗျရှိနေလူဦးပဲမနေဘူးပြုံးလင်းမြို့ကန်အဲ့လောက်ရှိတာမဟုတ်ဘူးဒီရှမ်းမြောက်30 20ခုဖြစ်စင်မှာ30 20ခုပထမဖြစ်စင်ဒုတိယဖြစ်စင်မှာအဲ့ဒီကနေရှောင်းလာကြတဲ့ပြည်သူတွေကတချမ်းကကျွန်တော်တို့ဒီတောင်ကြီးကိုတက်တယ်ရှမ်းတောင်ကိုတက်တာဗျာတချမ်းကတော့ကျွန်တော်ဒီဘက်ဒီပြုံးလင်းမှာကိုတက်လာတာပေါ့အဲ့အိမ်မှာရှိလူရမနေဘူးအဲ့ဒီအဖွဲ့တွေကကျွန်တော်ဆင်းလာကြပြီပြည်သူလူထုဆိုရင်တော့ပြည်သူလူရဲ့ဆိုရင်ဘူးကတော့တို့ဆိုရင်ကရှင်းပါတယ်ဘာကြောင့်လဲရှားမကကြာသွားပြီးနောက်ပိုင်းမှာသူပို့ဆိုရင်လာတယ်နောက်ထပ်လည်းလက်ရှိလည်းဒီအကြမ်းဖက်သမားတွေကတောက်ချော့ကျွန်တော်တို့ဒီ KIPD ကခေါ်တော့ဗျ KIPD တွေကလည်းတို့ဒီထီချိုင်းတို့ calling တို့စသဖြင့်ပေါ့ဗျအဲ့ဒီကနေပြီးတော့ဆင်းလာတယ်ဆင်းလာတဲ့ဘက်မှာကျွန်တော် Mandy PD နဲ့ပြန်ပေါင်းပါပေါ့အဲ့တော့အိမ်မှာကျွန်တော်ကဆိုရင်တာကကျွန်တော်ဆိုရင်ရှုပ်ရှင်းရှင်းလေးဒီ Mandy PD ရဲ့တိုက်လို့မန္တလေး PD ရတိုက်လို့ကျွန်တော်တို့တစ်ဖက်မှာဒါစင်ကူးတို့တပိတ်ကြီးတို့မယ်ဒီယာဘက်မှာကျွန်တော်တိုက်ပွဲတွေအပြင်းထန်ဖြစ်တယ်။မိုးကုန်းနဲ့ဆက်သွယ်တဲ့လမ်းပိုင်းတွေကျွန်တော်ပြတ်တောက်ခဲ့ရတယ်။အကြမ်းဖက်သမားတွေလည်းကြီးထိန်းချုပ်မှုခံထားရတယ်။ဒါကဒီမန္တလေးဟောမင်းတို့ပြောတော့ဟိုရက်ကအောင်ကစင်ကူးကမပါဘူးဆိုမင်းတို့တပ်မတော်ကြီးကစစ်ကြောင်းထိုးပြီးတော့စင်ကူးကိုပြန်သိမ်းထားပြီဆိုအခုတော့ချက်ချင်းအကြမ်းဖက်သမားတွေထိန်းချုပ်တော့ခံနေရပြန်ပြီလား။မင်းတို့တက်လဲတက်တန်တဲ့ကောင်တွေနော်မင်းတို့တွေမင်းရောမဲလုံးဝစပြီးတော့မင်းတို့ကောင်တွေထိအမျိုးမျိုးဖာကြတယ်တင်းတင်းစောက်ရက်နေလည်းမရှိကြဘူးစောက်ခွက်တော်တော်ပြောင်းတော့ကောင်တွေ PDF တစ်ဖွဲ့ပဲရှိသေးတယ်ကျွန်တော်ထပ်ပြီးစိတ်မူတာကဒီအပေါ်ကနေပြီးတော့ KIN PDF ဖွဲ့ထက်ဆင်းလာပြီဆိုရင်ထက်ဆင်းလာပြီဆိုအင်အားကတော်တော်များသွားပြီအင်အားတော်တော်ဟမ်မဆိုးမတော်လေဟောင်မင်းတက်လန်းရှိတယ်ပုံစံမှန်ပြီးစေးရောရပါပြီအဲ့တော့ဒီနေရာမှာကျွန်တော်တို့ဒါတောက်ဆောက်ကိုကျွန်တော်တို့ဒီပေါ်မှာဒီတောင်ရှိတဲ့ဒီပေါ်မှာအဆုံးပြတ်ပြနေတဲ့ဟုတ်ကဲ့ကောတို့ကဒီတရင်တွေကိုပုံမှန်တိုင်းကျွန်တော်ပုံမှုပြီးထောက်လှမ်းဖို့လိုတယ်ပုံပြီးတော့ထောက်လှမ်းဖို့လိုပြီးကျွန်တော်တကယ်ဒီကောင်လေးစီစုဖွဲ့တဲ့နေရာကိုကျွန်တော်လင်းနေရိုင်းနေဖိုက်တာနဲ့အင်အား၃လေးစီပေါ့၄၅စီတပြိုင်နဲ့တပြိုင်ကျဲဖို့လိုတယ်ဒါမှသာရင်တို့စစ်ဦးကကျိုးသွားမှာဖြစ်တယ်အဲ့လိုမှမဟုတ်ပဲကျွန်တော်တို့ဖွင့်မေးတာမယ်မန်လေးနာအနီးကြီးနားရောက်မှာတိုက်မယ်အခြားသောကျွန်တော်တို့မန်လေးရဲ့အေဒီယာတစ်ခုခုနားရောက်မှာတိုက်မယ်ဆိုရင်တော့ကျွန်တော်မလှဘူးဒါကြောင့်ကျွန်တော်တို့ဒီအကြပ်ပတ်တမဆင်းလာတာသိကြနေပြီကျွန်တော်တို့သိရဆင်းလာတာသိကြတယ်အဲ့တော့တို့ဘယ်နေရာမှာစုပါလဲစုတဲ့နေရာကိုကျွန်တော်တို့ဒီကင်းတော့တွေနဲ့စုကင်းတော့တွေတောက်ချောက်ထောင်းလိုက်ပြီးတော့စုတဲ့နေရာကိုကျွန်တော်တို့တကယ်ဒီလေအင်းလေးနဲ့ကျွန်တော်တို့အပြုံလိုက်အပြုံလိုက်အပြုံလိုက်ပဲခြာရင်တော့ဒါကျွန်တော်မန္တလေးကိုရောက်လာစရာအကြောင်းမရှိဘူးအဲ့လိုမှမဟုတ်ဘဲနဲ့ကျွန်တော်တို့ကဒါမျိုးနာရီကတ်မှာရှင်းမဲ့ဆိုတော့ကျွန်တော်တို့မလွယ်ဘူးပေါ့ဗျာမလွယ်ဘူးဒါကြောင့်ကျွန်တော်တို့တကယ်ဒီပေါ်မှာတော့ကျွန်တော်တို့ဒီတက်မော်လေပေါ့ဗျာတက်မော်လေတော့ကျွန်တော်အများကြီးအားကိုးပါတယ်အဲ့တော့ဒီအချမ်းပတ်သမားတွေကိုဒီဝင်ရနေထောက်ပြီးတော့အချမ်းပတ်သမားတွေလုံးဝကျောင်းကနေကျဲမှသာလေကျွန်တော်တို့အချမ်းပတ်သမားတွေပိုးဆိုးပစက်တွေးပါပိုးဆိုးပစက်ကျွန်တော်တို့ဒီဘက်ကိုရှေ့ကိုတိုးမလာပါသူရဲ့မဟုတ်အိမ်မက်တွေမက်နေတာဗါလေပိုးဆိုးပစက်တွေးမှာပိုးဆိုးပစက်တွေးမှာဆိုတော့လက်ရှိပိုးဆိုးပစက်တွေးနေရတာကတိုင်းသားလက်နက်ကင်တွေထဲမှာမြင်ဘူးလား PGF တွေထဲမှာမြင်ဘူးလားစစ်ခွေးတွေထဲမှာမြင်ဘူးလား
လာချိုးမှာခွေးကိုခွေးစားနေတဲ့အလောင်းတွေအခုထိမကောက်ကြသေးဘူးနော်အဲ့တော့ပိုးဆိုးပက်ဆက်သေးနေတာဒီဘဒူလဲကိုယ့်ကိုပြန်ကြည့်ကွာနော်ဗဇက်ရှာရိုးမရှိတိုင်းဗယံမတာတွေမပြောနဲ့တိလာနော်စပြောစမ်းဘာလဲစပြောသူရဲ့ဒီစစ်ခြိတက်လာသူရဲ့ခြိတက်လာလမ်းကြောင်းပြန်ပြီးတော့လမ်းထွက်သွားပါလမ်းထွက်သွားပါကျွန်တော်ဒီညမှာတော့မပြတ်သားတော့မရဘူးကာဒီပီကျဲတွေကဗမာတွေပဲတော့မလုံးနဲ့အဲ့ဗမာတွေပူဆိုးတယ်တော့မလုံးနဲ့ဗမာဗာကျွန်တော်တို့ကဒီညမှာဗမာချက်မှတတ်တာပလိုက်ပြာရှစ်ဗမာတွေငါတို့တိုင်းသားတွေမလုံးနဲ့မဟုတ်အကျန်းဖက်ဓမာတွေလို့ဗဇက်ကပြောပြီးတော့မှု့တက်ခိုင်းနေဗမာတွေဆိုပြီးအကုန်တက်ပြေးတဲ့ရှင်းနေနော်တရှိစကားနဲ့နောက်စကားမင်းတို့ကတော်တော်ညီးတယ်နော်မင်းတို့ကအဲ့ဆိုဥပုပ်ဆောက်ထားတဲ့လူတက်ဓမာတွေပေါ့ဟုတ်လားပီဒီအတေကအကျန်းဖက်ဓမာဆိုမင်းတို့ကဥပုပ်ဆောက်ထားတဲ့လူတက်ဓမာတွေကအဲ့လိုလားတော့မလုံးနဲ့အဲလုံးအရာလည်းမလို့ရှင်းကြကြီးကရှင်းစော်မရတော့ဆုံးမကုန်ပါဗျာခင်ဗျာဒီမှာအဲပါဝါကြီးတခုလုံးရှိနေပါပဲတီတီတီလက်တက်ကြီးရှိနေတာဗျာကောင်းမင်းတို့ကလေပဲရှိတော့တယ်ဟုတ်လားဟုတ်လားလေပဲရှိတော့တယ်ခါလာအေးအဲ့ဒါဆိုကိုကိုတီတီလာနော်ကောင်းကောင်းသုံးချလို့ရတယ်ကောင်းကောင်းချဲလို့ရတယ်ကောင်းကောင်းရှင်းလို့ရကောင်းကောင်းဥနေလို့ရတယ်ဥနေလို့မချင်းလားအခုကမင်းတို့မကျဲနေဘူးလားတနိုင်ငံလုံးကျဲထားတာပုစုပုစုလိုက်နေပြီဒါလည်းမင်းတို့မကျဲရသေးဘူးလားကျဲကွာစိတ်တိုင်းကကျဲနော်အေးဟုတ်လားမလားဒါမှကိုလက်ကြရင်တော့မနှုတ်စကားမယ်တီလာနော်ဟာဒီအချမ်းပတ်တမရှိရင်ဘာလို့မှလည်းလေတစင်းနေတော့ပြက်နေတော့လေလေးငါးစီတော့ပြန်ဝိုးကကျဲတာပြလိုက်တော့အဲ့ဒီနေရာမှာပြည်သူမရှိတော့သူတို့ခြိတက်ရလမ်းကြောင်းမှာပြည်သူမရှိတော့သူတို့နားမှာပဲသူတို့တစ်ထောက်တော့နားမှာပဲနားမှာပဲသိကြတယ်တေးသေးချာချာနားမှာအဲ့တော့ကျွန်တော်တို့ကသူတို့ဒီလားမကုန်ခင်မှာသူတို့အစီဝေးထိုင်ဖို့ရှိတယ်ဒီဘန်ဒလေးကိုသူတို့ဘယ်လိုပုံစံနဲ့တိုက်မလဲသူအစီဝေးထိုင်ဖို့ရှိတယ်ဒီလားမကုန်ပဲအဲ့တော့ဘာရဆက်လုပ်မလဲပေါ့ဗျာဘာရဆက်လုပ်မလဲဒီလားမကုန်ခင်မှာသူတို့အစီဝေးထိုင်မလို့ကျွန်တော်သိရတယ်အဲ့တော့အဲ့ဒီအခြေအနေတော့ကျွန်တော်တို့သိရတယ်ဗျာအဲ့တော့ဒီလက်ရှိဒီပြည်ဦးလေးမျိုးပြည်ဦးလေးမျိုးကန်တွေကဆင်းလာကြပြီတို့ရဲ့ဥတရာလမ်းကြောင်းကတော့နေပြီးတော့ဖြစ်မယ်မန္တလေးဖြစ်မယ်ရန်ကုန်ဖြစ်မယ်ပေါ့ဗျာတို့ရောဆင်းလာကြပြီဆင်းလာကြပြီဒါတော့ကျွန်တော်လူတွေရဲ့ဆွေးမှုပါအဲ့တော့အဓိကတော့ဆိုရအနေနဲ့လဲဒါတင်းစကားတွေပြောပေါ့ဘူးတို့ရဲ့ပြောဖို့တို့ရဲ့တိကျခိုင်မာတဲ့ကျွန်တော်တို့ဂတိပေးမှုတွေပြုလုပ်ဖို့တော့လိုပါတယ်ဗျာတနာဖို့ကောင်းတယ်ကွာမင်းတို့ဘွားတွေကနော်တကယ်ပဲမင်းတို့ပြောတဲ့တက်မြို့တော်ကြီးဟုတ်လားမလားမေမျိုးတို့မဟုတ်ဒီဦးလွင်အခုတော့ခွေးတွေပြေးရပြီလားကွာနော်စိတ်မကောင်းသိလားငါတို့စခဲ့တာမဟုတ်ဘူးအာနာစသိန်းငါစကတာနှင်းပြည်သူကဒီအာနာကိုမသိမ်းပါနဲ့လက်မခံဘူးပြောတာကိုနားထောင်ပြီးတော့ပြန်လည်ညှိနှိုင်းဆွေးနွေးလုပ်ခဲ့မယ်ဆိုရင်လက်ရှိအချိန်ထိ25ရာခိုင်နှုန်းတော့မင်းတို့စစ်ခွေးကနန်းတွေလဲလွတ်တော်ထဲမှာဂွားတိုက်ခွင့်ရတယ်ဦးမှာနော်မင်းတို့နမ်စီရီယန်တွေမင်းတို့ဘဘအီကိုချစ်ပါတယ်ဆိုတဲ့နော်နန်းနေလေအခုချိန်တော့အေးအေးဆေးဆေးနေခွင့်ရအောင်ပါဒါပေမဲ့အဲ့ဒီအချိန်ကမင်းတို့ဘာပြောခဲ့တယ်တေရဲတဲ့ကောင်တွေထွက်ခဲ့ဆိုပြီးတော့တီတူဘက်ကိုတနက်ပြောင်းရရက်ဆက်ဆက်လှဲခဲ့တဲ့အချိန်တုန်းကမင်းတို့တွေစောက်ခွက်ဒီလိုမျိုးလားဟုတ်တယ်မလားအခုငါတို့အနှက်ရောက်ပြီမရတော့ဘူးဘာနဲ့မှတားလို့မရတော့ဘူးလက်ရှိတော်လန်ရေးကိုတားကျင်လို့ရှိရင်မင်းအောင်နိုင်ကိုအပါဝင်စစ်ကောင်းဆောင်တွေကိုဖမ်းပြီးတွန်းစင်တင်ပေးလိုက်အဲ့တနည်းပဲရှိတော့တယ်မင်းတို့ကြိုက်တဲ့ဟာနဲ့ဒါဘာနဲ့မှတားလို့မရတော့ဘူးပြည်သူ့ရဲ့ပါဝါတအားကြီးွားပြီဒီလိုပါဝါမျိုးတမိုင်းခေအဆက်ဆက်ဘယ်တော့မှမရခဲ့ဘူးဒီအချိန်ရခဲ့ပြီဒီအချိန်ပိုကောင်းလာတာကအေအေလိုဟာမျိုး KIA လိုဟာမျိုး MNDA PNNA ဒီလိုတိုင်းသားလက်နက်ကင်တွေကနော်တကက်တော်နိုင်တမပီတာစွာနဲ့ပြည်သူနဲ့ရက်တိလိုက်တာကဘာမှတန်ဖိုးဖြတ်လို့မရတဲ့အောင်မြင်မှုကိုရရှိတာပဲနော်အဲ့တော့ဒီအင်အားတွေပါထပ်ပေါင်းပြည်သူနဲ့ထပ်ပေါင်းစုပြီးဟဲ့တော်နိုင်ရပြည်သူဘက်ကမနိုင်ပြပါကြောင်းမှမရှိတော့ဘူးပြူးလွင်နေမဟုတ်ဘူးနေပြီးတော့ရန်ကုန်ကြီးကြိတ်ပေးမှာသိလားအဲ့တော့မင်းတို့တိဖို့ကောင်းပြီအခုအချိန်မှာမင်းတို့လူလိုအတိတရားရှိလို့ကိုအမားကိုဝေခံပြီးတော့အလင်းဘက်မှာရက်ပြီးအလင်းဝင်မယ်ဆိုရင်ရအောင်မယ်နော်ပေါက်ကတုံးလို့မှငိုးနေရပြီသိလားအဲ့လိုမှမဟုတ်ဘဲနဲ့ဆက်ပြီးတော့လူဘာဆောက်ဝနေမယ်ဆိုရင်တော့ကိုယ့်ရဲ့မသားတော်မှတရလကုံမတင်ရဘဲနဲ့ဘယ်သိန်းချင်းမှမမြုပ်ဘဲနဲ့လမ်းဘေးခွေးဝဲစားတဲ့အဆင့်နဲ့ဘောကကူရလေမယုံရင်ကြည့်လိုက်ဒီသူကတော့အဆုံးထိသွားမယ်ဒါပဲတိလား